ဘာဖြစ်ပြန်တာလဲတလန်းလုံးလဲဘာစကားမှမပြောမျက်နှာလဲစူပုတ်ညာပဲငါစကားလည်းပြောနေညဟိုကမနဲ့တော့ပြောဘာများလဲလို့အဲ့ကိစ္စကိုမိမကလည်းသူနဲ့ကိုနဲ့ကလည်းအဲ့လိုပဲကြောင်းတော့ကဆိုပူတော့ဆိုသေးရဲ့တေးထားပါတယ်အဲ့ရှင်းငေချူဝင်းနေမှာဘလို့ငေချစ်ဦးဘလို့ဖြစ်နိုင်မှာလဲမိမကလည်းမိမကဒါလေးကိုရဲ့အချစ်ဦးအချစ်ဆုံးဟုတ်ပြီလားနော်တော်ပါရှင်းပါစကားတဲ့စကားတကူမပြောကဲအဲ့ဆိုလဲယောက်ျားလေးရောဘာလို့ပြရမှာလဲပြောဘာမလို့လဲရှင်းပြတာလည်းမင်းချင်းထွတ်ထွတ်မင်းစချမ်းတောင်းလဲဆိုလဲပြီးတာပဲကွာတကယ်ကြီးတော့ရတော့တေးချရဲတာငါယောက်ျားကြိုက်တဲ့ပုံစံပဲငါမပြင်းမစင်နေလို့ပါအခုလိုပြင်လိုက်တော့လဲသူ့တင်ငယ်ချင်းဟိုဟာမထက်တော့မှငါပူလာနေတယ်လို့ပဲပြောလို့ရိုးရိုးသားသားတင်ငယ်ချင်းနဲ့အခုတော့ငါနောက်ွယ်မှာနင်းတော့ဖြစ်ချင်တိုင်းဖြစ်နေရပေါ့အေးငါနဲ့တွေ့မယ်啊，你要两个没嘛都老外吧？是嘛？你没会记你多少呗？嘿，我们咱这里有的是那东西生物记啊吧嘿。嘛，你那不把鱼不用，我没嘛哩，谁教你的？你那俺那都没有听你路。你那俺那有？哎哩，嘿，你那大表俺用的。俺那没有啊，可能也老他们啥他用的，俺没嘛嘛，比胖胖的，老把鱼没包。你那是俺为你家生的，就记录眼在在山上里头，谁等家记录下的？但某面来时候，要说当年一他说面地蛋比啦，百姓两个都龙看啊呗哩，他不来讲你哈。像我妈听讲呗，曼德里毛了伢都嘛吧，三块一块拿啦。是多少没？没嘛？哈，我表先把他弄大嘞，先把他对了，这把对了，那这把天要撇开，先没来吧哦。你ဘာတွေပြောနေရတော့你ချိုးတာလေရှင်မင်းငန်းထဲမှာဆိုတော့ငါလာငင်ပေးတာ哦，那是来太太。အော်နေကလူတာပြောင်းသွားတယ်ငါပေးခဲ့ဖို့တဲ့ချင်းကအမှတ်တစိတ်ကလေးတော့အခုချိန်ကြီးတုံတော့ကြည့်ရတာငါ့ကိုမမိတ်နိုင်နေဘူးထင်တယ်今朝3年မဟုတ်ပါဘူးနော်ရွှေမုံလေးနဲ့ယူလို့ခံစားအောင်ကြီးရရှာပါကျတော့3年ပါနော်ဟုတ်အော်ဒါဆိုအနက်အရန်မွေးပါတယ်လို့ထင်နေတာလက်ဆက်တက်တော့ကြီးအန်ရှာဝါကျေเจ้าကို तू ကမွေးရုံချင်းမကောင်းကြီးအမြုပ်တွေအများကြီးထွက်ပြီးအသားယူအဆိုးတက်ပြီးကြည်လင်းပါလာစေတယ်အဲ့ဆိုအဲ့ဒီအဝါရောင်ငါရော तू က GN ရှမ်းမှု essential oil repair तू ကစပင်းဖွာတာကျန်းတာဆေးဆိုးလို့ကောက်လို့ဖြောက်လို့ပျက်စီးနေတဲ့ဆန်သားတွေအတွက်အထူးထုတ်လုပ်ထားတာဒီဖြူက GN hair mask တဲ့ तू ကဥယျာဉ်မှာလိုအပ်တဲ့အဟာကိုဖြည့်တင်းပြီးတော့သူ့ကိုသုံးမယ်ဆိုရင်တော့ဆန်သားကိုလေကျန်းမာလာစေနည်းနည်းကြောင်လာစေတယ်ဒါဆိုဒီအပြာရောင်ငါရောနင်းလဲတော့ရှိတာတကောင်းနဲ့သုံးတဲ့ပစ္စည်းတွေအများကြီးဒီအပြားငါသုံးတာမဟုတ်ဘူးဟေးငါကောင်လေးသုံးတာသူ့ကောင်ကအစီပြန်ပြီးစိတ်ကက်ကက်ဖြစ်နေလို့ GN shampoo ပုတ်ပြီးအိုင်ကိုထိုးသုံးခိုင်းထားတာသူဆိုရင်လေ GN ကသူ့ဥယျာဉ်ကြီးရလေအစီပြန်တက်တာပြီးဆန်သားရတက်ရှင်းပြပြနေရလေအော်နင်းကြည့်ရလဲသူ့ကိုတော်တော်ချစ်ပုံမဲနော်ငါတော့လည်းများကွာပါပို့တော့ဆိုငါကြီးဂယူဆိုင်နေရကိုပြုံးအတိတ်ကိုပြန်ပြီးတူးဆောင်နေပါနဲ့ရောပြီးခဲ့ရလေပြီးပါစီရောဟာအဲ့တော့ကနေမဲပြီးတာလေငါပြီးခဲ့တာမှမဟုတ်တာဟဲအခုညီမရဲ့သားလေးအချစ်ပါတယ်ကိုရဲ့ညီမရဲ့သားလေးကအရန်ကိုယူတယ်အရန်လဲအားတယ်အရန်ကိုလိမ့်ပါပါတယ်ကိုရဲ့ဒါကြောင့်မို့လို့အခုညီမရဲ့သားလေးအခုအချစ်ပါတယ်ကိုရဲ့နော်ရပါတယ်ညီမလေးရေတစ်စိမ့်နေမှာမဟုတ်တာဒါလည်းကိုတူလေးပဲဟုတ်လားအဲ့တော့ဝမ်းပန်းတဲ့ကကြိုးစိုးတယ်ဗျာမလေးစောဝမ်းမတာကြုံစုံနေတယ်လေဘယ်နည်းနေမှာလဲတခါတည်းမယုံအော်အေးဟုတ်သားတယ်ဟိုထားနေဟိုညီမလေးတို့ကဒီမှာဟိုဘယ်လောက်နေမှာလဲဒီလိုပါကိုရဲ့ဟိုပျော်သလောက်တော့နေပါဦးကိုရဲ့နော်ဟောပျော်သလောက်နေမှာဟုတ်ကဲ့ဒါဆိုရင်တော့မပျော်တော့ဘူးထင်တယ်နော်အော်ပျော်တယ်ကိုပျော်တယ်ကိုရဲ့ပျော်တယ်လားပျော်တယ်တဲ့ဆိုတော့နေရနေတဲ့တာကြီးနေတဲ့သူနေအောင်ဒီအိမ်မှာနေမဲဆိုရင်တော့လေဖြစ်တယ်လို့တော့နေလို့မရအောင်နော်ဒီအိမ်ကချမှတ်ထားတဲ့စီမင်းစိတ်ကအတိုင်းဘာမှလိုက်လို့စရာမလိုဘူးပြောသလိုကနေပြောသူလာနေတဲ့တာကြီးလာအမေအခန်းလိုက်ပြမယ်လာခန်းလိုက်မင်းအမေအခန်းလိုက်ပြမယ်လာတာပါလာဖေးအိုးနိုးသူတို့ရိုင်းလို့ပဲကျန်တက်တော့တာစမโอ้ကိုအေးဆိုတော့သူ့အေးလို့သဘောထားတာနေမှာဘောကွာမင်းကလည်းတာမလီမမနေရမယ်နော်ဒါကိုအိမ်မဟုတ်ဘူးတာရဲ့ဟိုတာအိမ်မလို့ပြောင်းစားအောင်နေလို့မရဘူးနော်တာမပြောတာကြားလားတာရဲ့ငါတော့အမေစိတ်ချမယ်နော်ဟဲ့တာဟိုတိုထွေးမှုရေထွေးမှု
စမ်းပါဦးမစိုးကဘလို့ဝစ်လာကျောင်းလာလားတော့တောက်မှုလာလားအခုချိန်ပြေဝတ်စမ်းဆင်မရှိမှာဘလို့ဝစ်နေရလဲ ဟောဆရာမပဲပြင်ဝတ်ဆိုလို့ဝတ်နေရလေ အဲ့ဒါတော့ဟိုဘက်လက်ဝစ်လေနေစမ်းပါဦးဘလို့ကကြောက်တော့ကြ တားရင်ငါအဖွားနေမကောင်းလို့ပါဆရာမရဲ့ပြည့်စုံပေးမဲ့သူလည်းမရှိရနဲ့တားပဲပြည့်စုံပေးနေရလို့နောက်ကျသွားပါတကယ်လို့အဖွားပြည့်စုံလို့တားနောက်ကျခဲ့တဲ့အတွက်ဆရာမအပြစ်ရှိတယ်လို့ထင်တယ်တားကိုပြစ်ပေးလို့ရပါတယ် ကဲထားပါတော့အဖွားကိုပြင်းတော့ကြဆိုရလဲအဖောက်တာဖြစ်စင်နဲ့ကိုညာကိုတော့ခံတော့ ဟုတ် အဲ့ဒီခုနကတင်တာဘယ်ရောက်သွားပြီလဲကဲခုအားလုံးရှင်းပြပါနားလေလားနားမလဲပြန်မေးမယ်နော် ဟေ့အင်းဝိုင်ညာဟိုမှာဆရာမတင်တာလိုက်ငန်းအောင်လေဟာတော့မစ်စီအပြန်ကူရမှာပါဆိုနေမှာဟေးရှင်းချင်းကပြီလက်ဖက်ထောင်းချင်းငယ်ဆက်စားနာစားကျွေးစားညကောင်းတယ်ဟာအဲ့ချန်တော့ပြေတော့ပဲငပိနေလေတူဝေးလေးဟာ စံချတော့ဝါမီတည်းရဲ့ဗလား ဟုတ်တယ် စားတင်နေအောင်မခိုးစားနဲ့အေးငါနဲ့တွေ့မယ်ဟဲ့ညဘာခိုးစားနေလဲဘာခိုးစားလဲငါမေးတယ်လေ ဘာမှမခိုးစားပါဘူးဆရာမ ဘာကိုမစားဘူးလေငါရှေ့ရတယ်အကုန်လုံးမြင်နေရတယ်အနံ့လည်းမှွေးနေရတယ်ဟာလေပြစမ်းရှမ်းကြီးငပိလက်ဖက်ထောင်းလို့ကောင်းတာပဲမင်းနဲ့ဆိုင်ကွက်တီပဲဩမဟုတ်ပါဘူးငါစားတဲ့ခိုးမစားနဲ့လို့ဒီခါရှိပြီစေရဟွန်း ကိုလာပြီနော်မိမရေကိုလာပြီနော် ဟာချစ်ချစ်မပြောထားတယ်ကျမတော့မကပ်ပါနဲ့လို့ အာမိမကလည်းကိုတို့ကဒဇိန်းနေမှမဟုတ်တော့တာမင်္ဂလာဆောင်ပြီးလို့လေတယောက်နဲ့တယောက်တော့လင်မယားဖြစ်နေပြီဘူး အဲ့ဒါအမေပေးစားလို့ရှေ့ကိုကျမယူရတာလေရှေ့ကိုဆိုရင်ကျမဘလို့ကြည့်လို့မရ ကဲကွာကြည့်မရလဲမျက်လုံးသားမိတ်ထားလိုက်တော့ အော်ရှင်ကပြောရကဲတော်တော်လေးရှင်းနေရပဲတာ ဟေး ဟဲ့ညနာဘာဖြစ်တာလဲ ဟောဘာဖြစ်ရမှာလဲမေရဲ့မိသမီးပေါ့သူ့နာကက်လို့တဲ့တောက်သူ့ထောင်ထည့်လိုက်တာ ဟောတော့အိမ်အောင်ကြတာပဲကြာနေပြီတောက်ကြည့်လို့မရသေးဘူးတဲ့လားလား ဟုတ်ပါမေရဲ့ဒါလည်းဘယ်လိုလုပ်ရမှန်းအောင်မသိတော့ဘူး ထင်းလို့ကိုလာခဲ့တာအော်ဒီမှာတို့ဒါနဲ့ချော့လိုက်ရော ဒါနဲ့ချော့ရ ဒါ မ နဲ့ ယ် ချော့ဟုတ်တယ်သား ဒါဘာမလို့တော့မေရဲ့ အော်ဒါ so fresh တဲ့သားလေးရဲ့ so fresh ကိုလေ तू အရန်ကြိုက်တာသားရဲ့ အော်သူ့ကြိုက်လား အေး तू ကြိုက်သားလေး तू ကလေအခုလိုပူအိုက်တဲ့ຢာဒီမှာတို့လို့ရှိရင်လေဝေးလို့လည်းကောင်းတယ်တတောင်တက်တာလည်းရှိတယ် style လည်းကြတယ်လေသားရဲ့ အမေကလည်းရပါတယ်အများကြီးပဲပတ်စံနေကုန်နေပါအောင်မေ အေးဒါနဲတောင်မှနဲသေးတယ်သားရဲ့ तू ကလေ1 set ဟောလို့တစုံလုံးအောင်မလေး1000ကျော်2000ကျော်ပဲရှိတာသားရဲ့ ဟဲ့မေဒါဆိုတန်တာပေါ့ တနာဘောတားကိုပိုင်ဆက်ယုံမှာကိုတိုင်ချုပ်ပြီးတော့လေဓာတ်ရိုက်ကိုဖြန့်ချီတာသားအဲကြောင့်လေဒီမှာကြည့်လေ quality ကောင်းနဲ့ဈေးတက်တာလေးရတာ ဟုတ်လားအဲ့ဆိုလေအမေသမီးသားရဲ့မိန်းမတောက်ကြည့်ရဖို့အရေးသားလေးဘီကိုအပြည့်ဆိုးဖရက်တွေဝယ်ထားပေးလိုက်တော့မယ်မေ အမလေးတားလေး3ထည်တဲ့ကိုလက်ကားဈေးပေးတာနော်အထဲရာချီလို့ရှိရင်အထူးဈေးနော်သား ဟုတ်လားအဲ့ဆိုသားကဘာမှတောက်ဝယ်ရမှာလဲယင် ဟော်ရီယာ Facebook page မှာတနင်္လာနေ့တိုင်းဒီဇိုင်းအသစ်တွေကိုလေလိုက်လွှင့်ပြီးတော့ရောက်ချပေးနေတာ မေတောက်တော့လိုက်မကြည့်နိုင်ဘူးဆိုမရတော့ဘူးပေါ့ ဟုတ်လေရတယ်အမှတ်14လုံးလောပိတလန်34ရက်ွယ်မြောက်တကုံဆိုရင်ငါသားစိတ်ကြိုက်ွယ်လို့ရတယ် ဟုတ်ပြီမေအခုတော့လေအမေဝင်လာဒါလေးနဲ့အမေသမီးကိုတွက်ချောလိုက်အောင်မေ အေးပါအမှန်ပဲလုတ်သွားသေးတယ်ကြည်ကြာ မိန်းမအော်မိန်းမ ဘာလဲ အော်မိန်းမအတွက် ဟဲ့စိုးစစ်ချီပါလားအော်ဒီဇိုင်းတစ်ချီထွက်လာပဲဆိုင်လိုက်တာ ဟေးယောက်ျောက်လိုက်ရင် ရှင်းတော့တိုက်ပါအောင်ရှင်းအောင်ဆိုကြည့်လို့မရအောင်